အခုကျွန်တော်မိခွန်းတော်များများ90ရာခိုင်နှုန်းကချင်းပြည်သူတွေစီကနေခုတဲ့မိခွန်းတွေဖြစ်ပါတယ်။အဲကျေးဇူးပြုပြီးတော့ဒီမိခွန်းဖြစ်တဲ့ချိန်မှာတက်နိုင်တဲ့လို့ပေါ့နော်။ဒီဖြီးပေးပါလို့အဲမူချုံနေဖြစ်တော့ဒီမဖြီးသင့်ဘူးလို့ထင်နေဆိုရင်လည်းပဲကျွန်တော်ကိုပုံပုံလေးလုံးပြောလို့ရပါတယ်လို့ကျေးဇူးတင်ပါတယ်။ပထမဆုံးမိခွန်းကဒီမိခွန်းကချင်းတော်များများကခုတဲ့မိခွန်းဖြစ်တယ်။အဲသူတို့တည်ချင်တာကပါလဲစနော်ဘူချိုရဲ့ ANA ဖြစ်ပလဲဝဒေတာကိုချင်းပြင်းနေအစိတ်အပိုင်းတစ်ခုလို့အတိအမှတ်ပြောတာတွေရှိလားမရှိဘူးလားစသိချင်ပါတယ်တဲ့ပလဲဝကိုကျွန်တော်တို့စားရောက်ကလေးကဒီမိခွန်းတွေကဖြစ်ပါတယ်ကျွန်တော်တို့ရဲ့မိတ်ဆွေ CNF ကလည်းကျွန်တော်တို့ကိုဒါမျိုးကဒီပလဲဝဒေတာကချင်းပြင်းနေဖြစ်တယ်ဆိုတဲ့ဟာအခိုင်အမာပြောတယ်ကျွန်တော်တို့ကလည်းဒီပလဲဝကိုဝင်လာကလေးကသိမ့်ပိုက်မယ်လူယူမယ်ဆိုတဲ့သဘောထားမျိုးတခါမှလည်းမရှိခဲ့ဘူးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BB Creation Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေနေ့စဉ်အတိုင်းမှာတော်လိုင်းနဲ့ပတ်သက်တဲ့သတင်းသူသတင်းကောင်းတွေသိသင့်တဲ့သတင်းတွေကိုနေ့စဉ်တင်ပြနေတာဖြစ်လို့ကျွန်တော်ရဲ့ Channel မှာ live ကြည့်ရှုနိုင်တယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ video ကိုတော်ပြီးမှကြည့်လိုက်အောင်နော်တရားမပြောဘူးတခါတလေဒီအောက်ခြေမှာပေါ့လေကျွန်တော်တို့ရခိုင်နေကြမှာအခံစားချက်တချို့ရှိတဲ့လူတွေတော့ရှိတာပေါ့ဗျာဒီအရင်ခေတ်ကဒီခိုင်တောင်တန်းဒေသလို့ပေါ်ခဲ့ဖူးရအပေါ်ပေါ်ပိုင်းမှာအဲ့ဒါအပေါ်မှာအပြောအဆိုလေးနည်းနည်းပါးပါးရှိအောင်ရှိမယ်ဒါပေမဲ့လို့ကျွန်တော်တို့ UL အနေနဲ့ပလက်ဝတ်ဒေသကိုတင်ယူမယ်တော့ပလက်ဝတ်ဟာရခိုင်ဒီဖြစ်ပါတယ်ပြောဆိုတော့ကျွန်တော်တို့အခါမှမရှိပါဘူးပြီးတော့ကျွန်တော်တို့ရဲ့အတွေးခေါ်ပေါ့အခြေခံစိတ်နေစိတ်ထားကတော့ပလက်ဝတ်ဖြစ်ဖြစ်ချင်းပြည်ဖြစ်ဖြစ်ရခိုင်ပြည်ဖြစ်ဖြစ်အမည်နာမအဖြစ်အော်ချင်းပြေတို့ရခိုင်ပြေလို့ပေါ်နေတယ်လို့ချင်းပြေကိုလည်းချင်းမပိုင်ဘူးဗျရခိုင်ပြေကိုလည်းရခိုင်မပိုင်ဘူးကျွန်တော်တို့ရဲ့ဒီဖုံဖြူရေးစီမံကိန်းတွေကိုရောတယံဇာတ်တွေကိုရောကျွန်တော်တို့ဘာမှဆုံးဖြတ်ပိုင်ခွင့်ရှိတာမဟုတ်ဘူးဒါကြောင့်အမိခံယုံတက်တက်ပိုင်ဆိုင်မှုတွေကြောင့်ကျွန်တော်တို့အချင်းချင်းရမှာစိတ်ဝင်ပွဲတာလို့ပြဿနာတက်တာလို့တော့မဖြစ်သင့်ဘူးတော့အကြံပြချင်တာကတော့ချင်းလူမျိုးတွေနေထိုင်တဲ့အလက်ဝတ်တွေကဟာချင်းတွေရဲ့စိတ်မှန်သောပိုင်ဆိုင်မှုနဲ့ပိုင်ဆိုင်သင့်တယ်အဲ့ဒါကြောင့်ပလက်ဝတ်ကိုငါပိုင်တယ်ဆိုပြီးမှဟိုကခင်ဗျားတို့ကိုနာမည်လေးတလုံးပေးထားတာစစ်မှန်တဲ့ပိုင်ဆိုင်မှုဖြစ်အောင်တကယ်ကိုရရှိအောင်ကြိုးစားသင့်တယ်လို့ပဲကျွန်တော်အကြံပေးရင်းနဲ့ဒီမိခွန်းကိုဖြေလို့ပါတယ်ဒါတော့အဲ့ဒါချင်းနဲ့အဖြစ်မပြောတော့ကျွန်တော်တို့ကတရားဝင်အစိုးရမဟုတ်ဘူးကျွန်တော်တို့ကပလက်ဝတ်ကိုသာမမလို့ချင်တယ်ဘူးနော်တရား officially recognition official recognition ဆိုတာကကျွန်တော်တို့ကတဘုံအဖွဲ့အစည်းတစ်ခုပဲဖြစ်တယ်ကျွန်တော်တို့ကဖြစ်စေဆိုတဲ့ဟာတရားမဝင်တော့ဘူးကျွန်တော်တို့ကအဲ့ဒီမှာစစ်ရေးဝင်ပြီးဖြုတ်ချတယ်ဆိုတဲ့အရှင်းပဲရှိတယ်ကျွန်တော်တို့ကဘယ်တော့မှလည်းမတောင်းဆိုတော့ဘူးတော့ဟုတ်ပြီကျေးဇူးတင်နေမေခွန်းပြချပေးလို့ဘုချုံဒုတိယမေခွန်းကလည်းပါစနောပါပလိုပလဲဝကအဲဒီပါပလိုအေကပလဲဝဒေတာမှာချတာလေပါပလိုအေကရခိုင်ပြည်မှာပဲတိုက်ပွဲဝင်တာလေကျွန်တော်တို့ကဒီမြန်မာနိုင်ငံဆိုတဲ့နိုင်ငံထဲမှာနေတာဖြစ်ပါတယ်ဒီစစ်မျက်နှာဆိုတာကတော့ကြေကြေပြက်ပြက်ဖွင့်ပြီးတိုက်နိုင်လေကောင်းလေပဲတကယ်ဖြစ်ပြောမယ်ဆိုရင်ကျွန်တော်တို့ Argan Army ကချင်းပြည်နယ်ပလက်ဝါတခုတည်းတော့မဟုတ်ဘူးပေါ့စတင်တဲ့ကချင်းပြည်မှာရှိတယ်ဟုတ်ကရင်ပြည်တို့အစုံပါပဲကျွန်တော်တို့ချမ်းပြည်ကိုကန်းဒေသပလောင်ဒေသအကုန်လုံးမှာတက်ဖြန့်ပြီးမှလှုပ်ရှားတယ်တိုက်ပွဲဝင်တယ်အဲ့ဒီမှာတော့သူရဲ့ဒေသခံတပ်တွေနဲ့တွဲပြီးတိုက်ပွဲဝင်တာပေါ့ဒီရခိုင်ပြည်ကိုရောက်တယ်ဆိုတော့ကျွန်တော်တို့ရခိုင်ဒေသရဲ့ပထဝီအနေထားဒီနေနေဆက်ဆက်မှုအနေထားတွေကျွန်တော်တို့ကဒါမလွဲတာမချောက်တာတက်ဖြန့်ပြီးစုတ်ချရတာဖြစ်ပါတယ်။ဇာတ်လို့ပြီးတဲ့အတိုင်းပဲလေစစ်ဆိုတာကဖြစ်လာရင်တော့နိုင်အောင်တိုက်ကြမှာပဲသူ့ဖက်ကိုဖက်။အဲ့ဒီမှာနေနေအနေထားရပလက်ဝတ်ဒေသဟာအင်မဖို့တိုင်ဆိုလို့ကျွန်တော်တို့ဒီအဆုံးကတဲ့ချိန်မှာကျွန်တော်တို့ကရခိုင်ပြည်တစ်ခွက်လည်းလုံးလို့မရဘူးဗျ။ဒါတေးရှင်ရဲ့ကိစ္စဖြစ်တယ်။ကျွန်တော်တို့ဝင်ရှင်ပြီးဖြစ်စေမဝင်ရှင်ပြီးဖြစ်စေဒါတေးရှင်ရဲ့ကိစ္စမို့လို့ကျွန်တော်တို့ဝင်ရတယ်။စစ်ပွဲတစ်ပွဲဖြစ်လာရင်နိုင်အောင်တိုက်ဖို့ကြတော့ကျွန်တော်တို့ဒါရှောင်လဲလို့မရပါဘူး။ကျွန်တော်တို့ဟာဒီချင်းပြည်နေပေါ့နဲ့ရခိုင်ပြည်ကဆက်ဆက်နေတယ်ရခိုင်ပြည်ထက်မှလည်းချင်းမျိုးသားတွေအများကြီးရှိပြီးပါတယ်ဆိုတော့ဒါခုနေနမိတ်ကိုနေနမိတ်လို့ဖဲချပြီးပြောနေတယ်မြတ်တကယ်ဆိုရင်တော့ကျွန်တော်တို့ရဲ့အကျိုးစီးပွားတွေလူမှုဘဝတွေကဖဲချလို့ကိုမရပါဘူးဒါကြောင့်ဒါဆက်ဆက်ပြီးမှကျွန်တော်တို့လှုပ်ရှားရတာဖြစ်ပါတယ်ဟုတ်အရင်တော့က CNA CNF ဆိုတာဘူချုပ်တို့ရဲ့မဟာမိတ်ပေါ့ဒါမဲ့သူတို့ကအခုချိန်တော့ NCA ထူထားတဲ့အဖွဲ့မှပါသွားတယ်အဲဒီသူတို့လည်းပြည်သူမှသူတို့နောက်ခံမှရှိတယ်အခုပလက်ဝကိစ္စနဲ့ပတ်သက်ပြီးတော့
တို့လည်းအလင်းတွေများတော့ဒီသူတချို့တွေကဖျက်ပေးမှာပဲအဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်မိတ်ခွန်းမေးချင်တာက CNA CNF က statement ထုတ်ထားတာရှိတယ်ပေါ့ဒီ mass လ2020မှာဘူချို့တို့လည်းဖတ်ပြီးသားဖြစ်မယ်လို့ထင်တာပဲအာဒါပေမဲ့ကျွန်တော်ကဒီပြန်ပြီးတော့ဒီသူတို့ statement အဟိုကျွန်တော်ဖတ်ပြပေးမယ်မြန်မာတက်မတော်နဲ့ AA Army AA အကြမ်းဖြစ်ပွားနေသောစီပရိပခတိချင်းအမျိုးသားများအပေါ်စစ်ရဇဝတ်မှုကျူးလွန်မှုများရှိနေခြင်းကြောင့်ချင်းအမျိုးသားများအတွက်အရေးပေါ်အခြေအနေရောက်နေပြီဟုမှတ်ယူသည်ထို့ကြောင့်မြန်မာတက်မတော်နှင့် ANA ဖြင့်ချင်းအမျိုးသားပိုင်နေနေမိတ်အတွင်တိုက်ပွဲများချက်ချင်းရပ်တန့်ရန်နှင့် ANA ဖြင့်ချင်းပြည်နယ်နှင့်ချင်းလူမျိုးများနေထိုင်ရန်ဒေသများတွင်စစ်ရေးရအခြေချအလောက်ချနေထိုင်ခြင်းလုံးဝမပြုရန်အလေးနဲ့တောင်းဆိုသည်တဲ့ဘူချုံနေပြီသူရဲ့ဒီ statement ထုတ်တဲ့ကိစ္စပေါ်မှာဘလို့မင်ပါတယ်ဘလို့တုံ့တက်ပါတယ်ဘလို့တုံ့ပြန်ချင်ပါတယ်လဲဒီ statement ထွက်လာတဲ့အနေအထားရဲ့နောက်ခံအကြောင်းအရာတွေကိုကျွန်တော်တို့စဉ်းစားဖြစ်ပါတယ် CNF CNA ဆိုတာကလက်နက်ကင်တော်လန်ရေးဆင်နွှဲနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့အကြောင်းမို့လို့လက်နက်ကင်တော်လန်ရေးစစ်ပွဲရဲ့သဘောတရားတွေကိုသူတို့လည်းပဲကျွန်တော်တို့လိုမျိုးနားလည်မယ်လို့ကျွန်တော်တို့ယုံကြည်တယ် CNA CNF ဆိုတာလည်းပဲအဒီကချင်ပြည်တို့တခြားကရင်ပြည်တို့မှာအခြေပြုပြီးလှုပ်ရှားမှုတာပဲကျွန်တော်တို့ကတနိုင်ငံတဲ့ဒီနေမှာနေပြီးမှတော်လန်ရေးဆင်နွှဲနေရတဲ့အဖွဲ့အစည်းဖြစ်တယ်အခုအချိန်မှာတော့ CNF ကအပြည့်ရထားတယ်ဆိုတော့တိတ်ပြီးမှတော့မလှုပ်ရှားဘူးပေါ့ဒါပေမဲ့တချိန်ကသူလှုပ်ရှားတဲ့အချိန်မှာလည်းလင်းမျိုးမြစ်ထဲကနေရခိုင်ပြည်ထဲကိုဝင်ပြီးမှစီယုံရေးတို့ရံမုံဝေကောက်တာတို့သူလှုပ်ခုပါတယ်ဒါကတော်လန်ရေးရဲ့သဘောတဘာဝပဲကျွန်တော်စောစောပြောသလိုရခိုင်ပြည်နဲ့ချင်းပြည်ဆိုတာကျွန်တော်တို့ခွဲပြီးတော့ပြောနေကြတယ်ဒါပေမဲ့ရခိုင်လူမျိုးတွေလည်းချင်းပြည်မှာရှိတယ်လို့ချင်းအမျိုးသားတွေလည်းရခိုင်ပြည်မှာအများကြီးရှိတယ်ကျွန်တော်တို့ချင်းပြည်မှာရှိတဲ့ရခိုင်တွေနဲ့ဒီရခိုင်ပြည်မှာရှိတဲ့ချင်းတွေကြမှာလည်းဥပမာသူ့အိမ်ကိုယ့်အိမ်ရလို့အိမ်ပိုင်ရှင်ခံပြီးမှဆက်ဆံရေးမျိုးတော့မဟုတ်ပါဘူးပုံမှန်ညီကိုလိုပဲနေကြတယ်တခါတလေညီကိုဆိုတာမသိမ့်မဲ့တာလည်းရှိမယ်ဒါပေမဲ့ပြဿနာဖြစ်လာရင်လည်းဝိုင်းပြီးခံစားရတာပဲဝိုင်းပြီးဖြေရှင်းကြတာပဲအဲ့ဒီမှာကျွန်တော်တို့ဝင်လာတဲ့အချိန်မှာဒီတချို့သောဒေသတွင်းနိုင်ငံရေးသမားတွေပေါ့ချင်းပြည်ထဲမှာရှိတဲ့ဒေသတွင်းနိုင်ငံရေးပါတီထဲမှာဝင်နေတဲ့ထဲမှာအာဘယ်လိုပြောမလဲဆိုတော့ဟိုမြန်မာစစ်တပ်ကနေအငြင်းစားယူပြီးမှဒီနိုင်ငံရေးဝင်လုပ်နေတဲ့အငြင်းစားအရာရှိတယ်ရှိတယ်အရာဘုံမှုအဆင့်ဒုတိယဘုံမှုကြီးအဆင့်တွေကျွန်တော်တွေ့ရတယ်သူတို့ရဲ့နောက်ခံတွေမှာလည်းဟိုအခုအတိုင်းဝိုင်းကိုစီရှိတာပေါ့ဘာပဲပြောပြောအဲ့ဒီဒေသတွင်းနိုင်ငံရေးသမားတွေရဲ့အပြောအဆိုတွေပေါ်မှာအဲဒီတော်လန်ရေးအဖွဲ့အစည်းတွေကိုမလိုမုန်တာရှိတဲ့ဟာရရှိတာပေါ့ဗျအဲ့ဒါတွေကြောင့်ဒီ CNF အပေါ်မှာ pressure တွေများလာတယ် CNF ကဘာလို့မလုပ်တာလဲဒီမှာတက်တွေဝင်နေပြီဆိုတော့ဖိအားတွေများလာတာပေါ့ကျွန်တော်တို့ကအဲ့ဒါကြောင့် CNF အနေနဲ့ပြောလာတာလို့ပဲအဲနားလေတယ်ပြီးရင် CNF ကိုလည်းကျွန်တော်တို့အရင်အချိန်ချင်းတွေ့ပြီးမှပြောပါတယ်ဒီပလက်ဝဒေတာကတော့ဒီပလက်ဝသခင်တွေကိုလည်းကြည့်လို့မရဘူးဒီပလက်ဝဒေတာရဲ့နောက်ဖက်မှာဘာရှိတယ်လဲဆိုတာလည်းမြင်ဖို့လိုတယ်ဒါကျွန်တော်တို့ရဲ့အမျိုးတွေကအများကြီးရှိတယ်ဒီစစ်တကောင်းတောင်တန်းတွေရောဒီမြုံတွေရောအိန္ဒိယနယ်စပ်တွေရောအဲ့ဒီမှာကျွန်တော်တို့ရဲ့အခြေခံတွေကမလုံးလို့မရဘူးဒါရှောင်လဲလို့မရပါဘူးပြီးရင်စစ်ရာဇဝတ်မှုတွေပေါ့လေအဲ့လိုမျိုးပြောတာပေါ့ကျွန်တော်တို့ဘလောက်ဝဒေသမှာတခါတလေဟိုပါပေါ့ဝယ်စားတယ်ဈေးစစ်တာတွေအရင်တုန်းကရှိတယ်အဲတခါတလေကျွန်တော်တို့မလိမ္မာတဲ့ရဲဘော်တွေခိုးစားတာတွေရှိတယ်ကျွန်တော်တို့တော့ပေးတယ်ကျွန်တော်တို့တော့ပေးတယ်ပြီးတော့ပြီဆိုရင်ပြစ်ဒဏ်ပေးတယ်ဒါအဖိနှိတ်ခံလူတန်းစားအချင်းချင်းကြားမှာဒါမျိုးအပြုမှုကိုကျွန်တော်တို့လက်မခံဘူးအခုနောက်ပိုင်းဆိုရင်ဟိုဝက်တကောင်ဝယ်တယ်ဘလောက်တောင်းတယ်ဆိုရင်တော့ကျွန်တော်တို့ဈေးရှိခွင့်မပေးဘူးဈေးရှိပြီဆိုရင်ဒါကလက်နဲ့ကင်ထားတဲ့လူကဈေးရှိပြီဆိုရင်ဒါကဘလောက်ပင်မချင်းချောက်စေကမူချင်းချောက်တယ်လို့ပြန်ဖြစ်တယ်ဒါကြောင့်ဈေးရှိပြီဝယ်ခွင့်မရှိဘူးဆိုတဲ့ဟာတွေကအစကျွန်တော်တေချာညွန်ကြားထားတယ်စစ်သားကိုအတင်အဓမ္မမဆုဆောင်ဘူးအခွန်အဲ့ဒီဘာတွေတောင်းတာကျွန်တော်တို့မရှိဘူးဆရာတို့စဉ်းစားကြည့်မြန်မာနိုင်ငံလက်နက်ကအဖွဲ့အစည်းအများကြီးရှိတယ်သူတို့လှုပ်ရှားတဲ့နေရာဘယ်နေရာဖြစ်ဖြစ်သူတို့အခွန်ကောက်တယ်စစ်သားစုဆောင်တယ်လုပ်တယ်ကျွန်တော်တို့အတင်းအဓမ္မတရားဝတ်မဆုဆောင်ဘူးအခွန်လည်းမကောက်ဘူးဝယ်စားတယ်ပြီးမှကျွန်တော်တို့ရဲ့ရဲဘော်တွေကိုအခုဆိုရင်တော့ပို့ပြီးမှတတိပေးတယ်သူတို့မကြိုက်တဲ့အတုံးတုံးတွေလုံးဝမလုပ်ပါနဲ့သူတို့ရဲ့အပြိုးအမျိုးသမီးတွေကိုမထိပါပါနဲ့ဆိုတဲ့ဟာမျိုးထိပါရင်ကျွန်တော်တို့စစ်တပ်မှာတော့သဘုံတက်ပြော့ပေါ့ဗျာတော့ပြက်သားတဲ့ဟိုပြစ်ဒဏ်တွေရှိတယ်တေဒဏ်ပေးတယ်ဒါမျိုးမသိမှုတွေပါလေဆိုတော့အခုတည်းကတော့မရှိသေးပါဘူးအဲဒီဆွတ်ဆွဲချက်တော့ရှိတာပေါ့ဒါပေမဲ့ကျွန်တော်တို့တေချာစစ်ဆေးပါလေအဲ့ဒါမျိုးဆိုတော့ CNF ကဒီတောင်းဆိုချက်ကတော့ကျွန်တော်တို့သဘောတရားအဖြစ်တော့နားလေတယ်
ဒါမဲ့လက်တွေ့မှာတော့ကျွန်တော်တို့ဒါကိုလိုက်နာဆောင်ရွက်ဖို့တော့အခက်အခဲရှိတာကိုနားလည်စေချင်ပါတယ်ပြီးတော့ CNF ဆိုလို့ကျွန်တော်ပြောချင်တာပေါ့ CNF ကိုရှင်းအမျိုးသားတွေအတွက်အားကိုးအားထားစရာအာစစ်တပ်တခုအမျိုးသားစစ်တပ်တခုဖြစ်လာစေချင်တယ်ဆိုရင်တော့ချင်းလူငယ်တွေကို CNF တဲကိုဝင်ပေးပါလို့ကျွန်တော်တိုက်တွန်းချင်တယ်အဲသူအားကောင်းမှပဲခင်ဗျားတို့လူလာနေတဲ့အနေထားကိုရောက်ဘူးမှာသူ့တိုင်းပြည်သူသာဖွယ်ပေးနိုင်မှာပေါ့ကိုမလိုတဲ့အချိန်မှာ CNF ကိုဘယူတောင်မဆိုင်ပဲနဲ့ကိုလိုချင်တဲ့အချိန်မှာထပြီးမှ CNF မင်းလောက်ပါလားဆိုတာကကုညာထက်ဒီအဖြစ်ဖို့ရပဲရောက်တယ်အဲဒီဒါကြောင့်ဟိုကိုရဲ့တက်ကိုအားကောင်းစေချင်တော့ကုညင်တင့်တယ်လို့ကျွန်တော်မြင်တယ်ဒါကအဖြစ်အကျွန်တော်သဘောယိုနဲ့ပြောတာလဲဟုတ်ကျေးဇူးတင်နေပို့ချုပ်နောက်မိခွန်းတခုကဘာလဲဆိုတော့ဒီအခုအချိန်ရဆိုရင်တော့ဒီ IDP တွေနဲ့ဒုက္ခတွေတွေဘလဲဝမှာဘလဲဝဒေတာမှာရှိလူတွေကိုငင်နိုင်ဖို့အတွက်ဆင်တော့ဗမာစစ်တပ်ကိုပဲကျွန်တော်တို့နဲ့အားကိုးနေရပါတယ်တဲ့သူတို့ကကျွန်တော်ရဲ့ကိုငင်နဲ့သူတဖွဲ့ပေါ့ဖြစ်လာတယ်တိုင်းတစ်ချက်မှာသူကလုံခြုံရေးယူခဲ့တယ်ဆန်8တွေဘလဲဝ IDP အာရှိတဲ့နေရာရောက်တော့အောင်သူတို့ကပြုတ်ပေးတယ်သူတို့ကိုကျွန်တော်တို့အနေနဲ့ကြိုက်ဒီဖြစ်စင်မကြိုက်ဒီဖြစ်စင်အာဒီဗမာစစ်တပ်နဲ့အလုပ်လုပ်ဖို့ကျွန်တော်မှလိုအပ်တယ်တဲ့ဒီဗမာစစ်တပ်နဲ့လုပ်မလုပ်ဘူးဆိုရင်တော့ဒီ platform data မှာရှိတဲ့ IDP အတွေအတွက်အကူငင်ပေါ့ဆိုင်အကူငင်တွေရောက်ဖို့တော်တော်လေးခက်ခဲမယ်အဲ့ဒီ make ခုနဲ့ပတ်သက်ပြီးအဒီအပြိုးစုံနဲ့ပတ်သက်ပြီးတော့ဘူချုံနေတဲ့ဘလို့တုံ့ပြန်ချင်ပါတယ်ဟုတ်ကဲ့အဲ့ဒါကအရေးကြီးတယ်ဒီဟာနားလည်မှုပဲမှားတာပဲကျွန်တော်တို့ကတော့ကျွန်တော်တို့ဟာချင်းအမျိုးသားတွေရဲ့လုံးဝမိတ်ဆွေအဖြစ်ထာဝရမိတ်ဆွေအဖြစ်ကျွန်တော်တို့ခံယူတယ်ကျွန်တော်တို့ရပြောမှဆိုမှရှိတာရှိကောင်းရှိနိုင်တယ်အောက်ချိန်မှာဒါမဲ့ကျွန်တော်တို့ထိမ့်သိမ့်မယ်စောနာပြောခဲ့သလိုပဲဟောဒီအဖိနှိတ်ခံလူဒန်စာချင်းချင်းမှာမိတ်ဆွေနဲ့ရန်သူဆိုတာကိုတေချာရှင်းလင်းနားလည်ဖို့ကအရင်အရေးကြီးတယ်ခင်ဗျဟောပလက်ဝတ်ဒေတာမှာဘာကြောင့်စာနယ်ရိက္ခာရှားပါတယ်လဲဆိုတဲ့အကြောင်းတရားကိုနားလည်ဖို့လိုတယ်မြန်မာစစ်တပ်ဟာဒီတော်လှန်ရေးအဖွဲ့အစည်းတွေကိုရှင်းလင်းတော့မယ်အပြတ်ချင်းမယ်ဆိုရင်သူကဖြတ်လေဖြတ်စစ်စင်ရေးတော့ပြည်သူဘာပဲဖြစ်ဖြစ်သူကနိုင်ရဖို့ပဲအပြည့်အဝစစ်ညီကိုအချင်းချင်းတိုက်တယ်ဆိုတာလူကြောက်အောင်ပဲပြောတာတကယ်သူလုတ်ပြီဆိုရင်တော့သူကရဲရဲဆက်ဆက်လုတ်တယ်ဒါနေရာတိုင်းမှာပါပဲဒါကတော့တချင်းပြေချမ်းပြေကရင်ပြေခင်ဗျားတို့ကြည့်လိုက်သူဘယ်နေရာမှာရဲရဲဆက်ဆက်မလုတ်ဘူးလဲဆိုတာပြောကြည့်ဖြက်လေဖြက်စစ်စင်ရေလုတ်ပြီးမှရိတ်ခါတို့ဆေးဝါးတို့အကုန်လုံးကိုဖြတ်ထားတယ်ပြီးမှအရေးကြီးဆုံးကဒီလိုကုဆက်ယောဂါကာလမှာတော့ဟိုအင်တာနက်တွေပါတွေကိုဖြတ်ထားတယ်ပြီးမှဒီပလက်ဝဒေတာကိုအဓိကဘုကုံသွင်းကုံလမ်းကြောင်းဖြစ်တဲ့ကလဒန်မြစ်ကျော်ကိုသူကလုံးဝပိတ်ဆို့လိုက်တယ်ဒေသတွင်းမှာရှိတဲ့လူတွေဆက်လေတွေနဲ့တွားတွားလာလာဆိုရင်တနက်နဲ့လှမ်းပစ်တယ်အဲအဲ့ဒါတွေလုပ်တယ်ဆိုတော့သူကကျွန်တော်တို့ပလက်ဝဒေသမှာလှုပ်ရှားနေတဲ့အာရကန်အာမင်ကိုရိတ်ခါဆေးဝါးတွေဖျက်တောက်ခြင်းနဲ့အတွက်ကြောင့်မို့လို့ဒေသတွင်းမှာရှိတဲ့ပြည်သူတွေကိုအကုန်လုံးဖျက်တောက်လိုက်တယ်ဖျက်လေဖျက်လုပ်ပြီးမှပြီးမှသူ့ရဲ့အကြောင်းပြချက်ကတိုက်ပွဲတွေကြောင့်လမ်းကြောင်းပြတ်တောက်နေပါတယ်ဆိုပြီးမှသူကအတန်ပေးတာပေါ့အဖက်မှာလည်းပဲမီဒီယာတွေနဲ့သူပြည်သူတွေကိုလှည့်စားတယ်။သူကအကုန်လုံးကိုဖျက်တောက်ထားပြီးမှဘုဖက်ကအလှရှင်တွေကဖို့လာတယ်ပြီးရင်ဒေသတွင်းအလှရှင်ဆိုရင်ဥမာပုတ်ဟိုချင်းအဖွဲ့စည်းဆိုရင်သူဖွင့်ချင်မှဖွင့်မယ်။ဒါပေမဲ့နိုင်ငံတကာကလည်းအားပြောလာတယ်ဖြစ်ရင်အသင်းတွေရော ICRC တွေရော UN အဖွဲ့စည်းတွေကအားပြောလာတဲ့အချိန်မှာသူကမဖွင့်ပေးလို့မရတော့ဘူး။တကယ်ဆိုသူကဖွင့်ပေးချင်တာမဟုတ်ဘူး။ကျွန်တော်တို့အာရကန်အာမင်ကိုရိတ်ခါဖျက်ချင်လို့ပြည်သူတရက်လုံးကိုဖျက်ပေးလိုက်တာ။လောင်စာစီတွေအကုန်လုံးကိုဖျက်ပေးလိုက်တာပြီးမှဒီသမီးဖက်ကနေသူကဝင်တယ်ဝင်တဲ့အချိန်မှာလည်းပဲကျွန်တော်တို့ကတေချာပြောထားတယ်ပြည်သူတွေအတွက်ဝင်မယ်ဆိုရင်ကျွန်တော်တို့ကဘယ်လမ်းကြောင်းကပဲဝင်ဝင်ဖြင့်ပေးပါမယ်ဒါကြောင့်ဒါမဲ့ဟိုအနောက်ချက်မပေးဘူးပေါ့ဗျာမပြစ်ဘူးပေါ့အဲအဲ့လိုမျိုးကျွန်တော်တို့လည်းကြေညာချက်အချင်းချင်းဖုတ်ထားတယ်အဲပြီးရင်ဟိုတောင်ခံမဲ့လူတွေနဲ့တော်တော်လာလာဆိုကိစ္စမရှိဘူးပြောထားတယ်သူကသူ့ရဲ့ရိတ်ခါကိုလည်းအဲ့ဒီလမ်းကြောင်းကရောပြီးမှတွင်းတယ်ဗျာအော်သူရဲ့ရိတ်ခါကိုလည်းရောပြီးတွင်းတယ်ပြီးရင်အဲ့ဒီ UN ကကားတွေလာတဲ့အချိန်မှာဆိုရင်သမီးဖက်ကနေအဲ့ဒီကားပေါ်မှာသူကတက်ထိုင်တယ်တက်ထိုင်ပြီးမှလိုက်ဖို့တလို့လို့နဲ့ပလက်ဝရောက်တော့သူကအဲ့ဒီရိတ်ခါတွေကိုသူရဲ့နှစ်ရှစ်ကိုတက်ရင်ဌာနချုပ်ထဲမှာဝင်ပြီးမှသူရိတ်ခါတွေကိုချထားခဲ့တယ်ပြီးရင်ပလက်ဝကိုရောက်တဲ့အချိန်မှာသူပဲလိုက်ဖို့ပြေးတယ်လို့ပေါ့ဟောတကယ်တည်းပိတ်ထားတာလည်းသူပဲအဲပြီးမှသူများရိတ်ခါကိုကိုလုတ်လို့မျိုးကိုကူညီပေးတယ်လို့မျိုးနဲ့အဲဒီကျွန်တော်တို့ရခိုင်စကပုံဆိုရင်သူများရဲ့ချီးကိုယူပြီးမှအာဝက်တွေကိုမွေးစားတယ်ဆိုပြီးမှဟိုဘယ်လိုပြောမလဲကောင်းကျစ်တဲ့လူတွေရဲ့သူများပစ္စည်းနဲ့မျက်နှာလုံးမျက်နှာရလောက်တာပေါ့ဗျာအရှက်မဲ့တဲ့လူတွေရဲ့မျက်နှာပြောင်းတဲ့လောက်ရပေါ့နော်အဲ့လိုမျိုးလို့တော့တုံ့တက်တာပေါ့ပြီးရင်ဒီဟာကဖြက်လေးဖြက်ကြောင့်မို့လို့တိတ်ဆို့ခံရတာ
မှပြည်သူတွေတည်ကြည်တယ်ဆိုတာလဲကျွန်တော်တို့ရခိုင်စစ်တပ်ကချင်းရတယုံမှမီးမရှို့ဘူးကြာကျွန်တော်တို့ချင်းပြင်မီးလဲဝါရော်တွေမီးလောင်တော့တယ်ရော်တွေကဘုံကျဲခံရတယ်လက်နဲ့ကြီးပြစ်တယ်ဆိုတာအာသူတို့ပြစ်လို့ထိတာပဲအဲကျွန်တော်တို့မှအဲ့လောက်ပြစ်စရာလည်းမရှိပါဘူးကျွန်တော်တို့ကတော်လန်ရေးအခွင့်အရေးဆိုတော့လက်နက်ခဲရန်လဲရှားပါပါလေအဲရှင်းရင်လည်းဒါမျိုးကမလုပ်ပါဘူးနော်ဒါကြောင့်ဒါယူဆချက်မှားရင်းနေတယ်မိတ်ဆွေနဲ့ရန်သူကြားမှာဝေဝေါ်တော့ပြီအဲဒါမိတ်ဆွေနဲ့ရန်သူကိုမခွဲခြားနိုင်ရင်တော့ဒါဟာကောင်းတဲ့အလုပ်တော့မဟုတ်ပါဘူးကျွန်တော်တို့ဒါတော့လက်မခံဘူးသူ့အနေနဲ့ဟိုမြန်မာစစ်တပ်ကိုဒါအားပေးချင်တယ်ဆိုရင်လည်းဒါကသူ့ရဲ့ပုံကိုယ်ရေးအမြင်ပဲဖြစ်တယ်ဒါသူ့ရဲ့ရွေးချယ်မှုပဲဖြစ်ပါလိမ့်မယ်ဒါဆိုတော့ဘူချုပ်ပြောချင်တာဒီအကူအညီပေးတာတွေကိုအာဒီအာဖြတ်တောက်ချင်တယ်ဆိုရင်အဲအဲနေဖြစ်လဲဒီညာလမ်းကြောင်းကိုပိတ်လို့ရတဲ့အနေထားရှိလားဟာရှိတာပေါ်တာလေဒါပေမဲ့ကျွန်တော်တို့ဘာကြောင့်ပိတ်ရမလဲဒီဒေတာဘေးမှာဟိုချင်းခုမီလူမျိုးတွေရောမရာတွေအကုန်လုံးရှိတဲ့ထဲမှာရခိုင်တွေလည်းနေနေကြတာပဲဒေတာဘေးမှာအာဟိုဟာဒီလူတွေငက်ပြတ်တော့မဲ့အရေးကိုကျွန်တော်တို့စိတ်ကူပန်တာပေါ့ကျွန်တော်မေ့ချင်တာကတကယ်လို့များအဲ့ဒီဂျာထဲမှာဗမာလူမျိုးတွေပါနေမယ်ဆိုရင်မြန်မာစစ်တပ်တကယ်ပိတ်ဆို့မှာလားဆိုတော့စဉ်းစားချက်တွေလည်းဖြစ်တယ်။ဒါအမြင်နဲ့ဖြစ်တယ်။ကျွန်တော်တို့လူတွေအဲဘယ်လိုပြောမလဲကျွန်တော်တို့မှာဗီဒီယိုထောက်ထားတဲ့ရှိပါတယ်။မင်းတို့ရော်တွေကိုဘာလုပ်လိုက်မယ်မင်းတို့ဘာလူမျိုးတွေဘာပဲမှတ်တယ်ကွာဆိုတဲ့ဟာမျိုးပေါ့ကွာ။အဲလူမျိုးလိုက်ခြီးပြီးမှဆော်ဘာဆဲဆိုတာလည်းအများကြီးရှိပါတယ်။မြန်မာပြည်ကဟိုသူ့ရဲ့လူမျိုးတွေနေရင်တော့သူအဲ့လောက်တော့မလုပ်တော့ဘူးထင်တယ်။ဟုတ်now now make one to อ่ะအခု platform data ဆိုရင်ဒီအတိုင်းပဲ IGP တွေတော်တော်များလာတယ်တော့ပြောတော့ဒီတချို့စင်တော့ your image ခံပြီးတော့နေစာမရှိဘဲနဲ့ဒုက္ခတိစကန်တွေမှာဒါမှမဟုတ် IGP စကန်တွေမှာသူတို့နေကြတယ်ဒီ NGO တွေဘာသာရေးဖွဲ့စည်းတွေတတိပုဂ္ဂလတွေပဲဖြစ်ဖြစ်လူသားချင်းစာနာထုတ်ထားတဲ့ကုမ္ပဏီတွေသူတို့က platform data တွေကုမ္ပဏီကြတယ်နောက်ပြောဆက်ပြီးကုမ္ပဏီမှုရှိတယ်ဒီပြည်နာနဲ့ပတ်သက်ပြီးတော့သူတို့ကုင္င္နဲ့ချိန်မှာဘူးချုံနေနဲ့ဘာရီကိုသူတို့နေနဲ့တိတိနဲ့တော့ပြီးတော့ဘာရီတတိထားတင်နေဆိုတာဒီအေအေရဲ့သဘောထားပဲဖြစ်ဖြစ်အေအေရဲ့ဖြစ်မီယူစားချက်ပဲဖြစ်ဖြစ်အဲ့ဒါလေးကိုနည်းနည်းပါးပါးရှင်းပြပါလားဟုတ်ကျွန်တော်တို့ကတော့အဲ့ဒါကုင္င္မှုကအရင်အရေးကြီးတယ်အဲ့ဒီမှာကလေးငယ်တွေတွေ့ဖို့ဒီနော်ပညာရေးကျန်းမာရေးလိုအပ်ချက်တွေအခြေခံအကျဆုံးလိုအပ်ချက်တွေတက်တော့ဒါကူညီရမှာပဲအဲဒါကိုအရင်ကြိုဆိုတယ်ကူညီတဲ့လူတွေကူညီတဲ့လူတွေကိုလည်းကျွန်တော်တို့ကျေးဇူးတင်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီကိစ္စဖြစ်ပြတဲ့ဆိုတာကျွန်တော်တို့တောင်းမမတင်ဘူးလေဆိုတော့ဒီလိုမျိုးဝင်ပြီးမှလုပ်ပေးကြတဲ့လူတွေကိုလေးစားတယ်ကျေးဇူးတင်တယ်ပြီးရင်ကျွန်တော်တို့ကြီးညာထားတဲ့အတိုင်းပဲတော်တော်လာလာလုပ်တဲ့ချိန်မှာသူတို့ကတော့အကျန်ကျွန်တော်တို့အကျန်ဖက်အဖွဲ့စည်းကြီးညာပြီးမှမဆက်ဆံရအောင်လုပ်ထားတော်냐လဲခင်ဗျားတို့ကျွန်တော်တို့ကိုဆက်တယ်ပြီးမှအကြောင်းကြားပေးပါဒါဟာ NDA ကင်းဖို့ရာအတွက်ကျွန်တော်တို့ကပြောရချင်းဖြစ်တယ်ဘလို့ကားဘယ်နှစီနဲ့လာမယ်ကားနံပါတ်ကဘလောက်အယောင်ကဘလောက်ဆိုမှကားရဲ့နံပါတ်တွေမှာဟိုတစိုက်တွေပါလေကတ်ထားပေးပေါ့အဝေးကနေဆိုလည်းလှမ်းမြင်ရအောင်ပြီးရင်အချိန်တွေပါလေဆိုရင်လည်းပြောထားပေးလို့ရတယ်အဲ့လိုဆိုရင်ကျွန်တော်တို့ကဒီအချိန်မှာဒီကတော့နိုင်တယ်မင်းတို့ဒီတော့တင်းမှာပြစ်ခတ်တာလည်းမလုပ်ပါနဲ့ပေါ့ပြီးရင်ဒီမြန်မာစစ်သားတွေနဲ့သူ့ရဲ့ကားတန်းတွေနဲ့ကတ်ပြီးမှမတော်ဘူးကျွန်တော်တို့ပြောချင်တယ်ကျွန်တော်တို့အကြိမ်ကြိမ်ပြင်ညာချက်တွေလည်းထုတ်ထားတယ်ကားပေါ်မှာသူတို့နဲ့အတူမစည်းပါနဲ့အဲပြီးရင်သူ့ရဲ့ကားတန်းတွေပါနေဆိုနီးနီးကပ်ကပ်မတော့ပါနဲ့ဆိုတဲ့ဟာမျိုးတွေကကျွန်တော်ထုတ်ပြန်ပြီးဖြစ်တယ်အဲ့ဒီလိုတော့တာအရန်အန်တွေများတယ်အရန်အန်တွေများတယ်တကယ်လို့ပြစ်တိမှကြားမှညက်တော့ပြီဆိုရင်မပေဘူးဟိုဆိုတော့သူ့ရဲ့အလံနဲ့တစိုက်တွေနဲ့တော့ပြီးရင်တော့တာအရန်တွေကင်းမယ်လို့ကျွန်တော်ပြောချင်တယ်အဲမြန်မာစစ်တပ်ကကျွန်တော်တို့ကြားမိတာကဒီဒီစမီးကနေပလက်ဝက်ကိုသွားတဲ့လမ်းမှာဆိုရင်ကားတွေပေါ်မှာသူတို့ကမလိုက်စီချင်ရင်လည်းအတင်းတက်လိုက်တာဒါတို့ကျွန်တော်တို့ကြားပါတယ်အဲသူတို့အတင်းတက်လိုက်တာကပြည်သူတွေနဲ့ဟိုအဖွဲ့အစည်းတွေကိုမယုံကြည်တာလည်းဖြစ်နိုင်တယ်လမ်းပေါ်မှာရိတ်ခါတွေပါလို့ကျွန်တော်တို့စီရောက်တော့မှသူစိတ်ကူတာလည်းဖြစ်နိုင်တယ်အဲအဲ့ဒီဟာတစ်ချက်ပေါ့နောက်တစ်ချက်ကတော့ဟိုကိုရောက်တော့ပြီဆိုရင်ဟိုငပော့ကြီးလှုပ်ချင်တာပေါ့ဗျာသူတို့ပို့ပေးတာပေါ့တကယ်ဆိုရင်သူတို့နဲ့လာရင်တော့အင်ဂျင်များတယ်ကျွန်တော်တို့ကတော့ဒီစစ်သားတွေမြင်တော့ကျွန်တော်တို့ပြစ်မှာပဲအဲတခါတလေကျွန်တော်တို့ချင်းချိန်လိုက်တာပေါ့ဩဒီကားပေါ်မှာအရက်သားတွေများတယ်စစ်သားတယောက်နဲ့ယောက်အကြောင်းဒီလူတွေဒုက္ခရောက်မယ်ဆိုမှကျွန်တော်တို့ထိန်းထားလိုက်ရတဲ့အနေထားတွေတော့အများကြီးရှိခဲ့ပါတယ်ဟုတ်ကဲ့ဆိုတဲ့နော် now make one တခု now make one တခုကပါလဲဆိုတော့အတိကရခိုင်ပြည်နယ်မှာရှိတဲ့ချင်းတွေအရေးဖြစ်တယ်ဒီအမ်းမြုပ်နယ်ပေါ့
အဲ့မှာဆိုတော့အခုရခိုင်ပြည်နယ်လက်ရှိအနေထားရဆိုတော့ဗမာစစ်တပ်တွေကရခိုင်ရွာတူရွာသားများကိုတိုက်မယုံတော့ဘူးတဲ့သူတို့ကချင်းရွာတူရွာသားများကိုပို့ပြီးတော့ယုံကြည်လာတဲ့အနေထားရှိတယ်တဲ့ဒါမဲ့ပြည်နာကအဲ့ဒီဗမာစစ်တပ်တွေကချင်းရွာတွေမှာညကြိုင်အိုက်တယ်အနားယူတယ်နောက်ပြီးတော့ဗမာစစ်တပ်ကသူတို့လူချင်းနဲ့ဆန်းတွေအစာအတောက်တွေဘာမစလူချင်းတွေသူတို့နေနဲ့လောက်ခုတ်တခိုင်းတယ်ချင်းရွာသားတွေကလည်းမတက်နိုင်ဘူးသူတို့မှရွေးချယ်စရာမရှိဘူးသူတို့ခိုင်းတာမလုပ်ဆိုတော့သူတို့ကနှိမ့်ဆက်နိုင်တယ်သူတို့ကတက်တဲ့ထိလဲကြုံနိုင်တယ်တဲ့အဲ့ဒါဟိုတစ်ဘက်မှာလည်းအေးအေးစစ်သားတွေကလည်းတိတ်မကြိုက်ဘူးတဲ့အာနောက်ကျမတင်ကမှုတွေဖြစ်လာတယ်တဲ့အဲဒီတချို့ချင်းရွာတွေကဗမာစစ်တပ်တွေရဲ့အကူအညီပေးလို့လို့ခင်ရတဲ့အနေထားတွေလည်းရောက်သွားတာတွေ့ရတယ်တဲ့ဒါမဲ့အာကျွန်တော်ရဲ့မိခွန်းကပါလဲဆိုတော့ခင်ဗျားအေအေရဲ့ခေါင်းဆောင်တဝက်နယ်ဖြစ်ဒီပြဿနာကကြုံတွေ့နေရတဲ့ချင်းရွာသားတွေအတွက်အာဘယ်လိုဖြေရှင်းပေးမှာလဲတဲ့ဖြေရှင်းပေးမလဲဆိုတာထက်ကျွန်တော်တို့ကတော့ဒီကိစ္စတွေကိုနားလည်တယ်သူတို့ကလူမျိုးအလိုက်တွေးခွဲပြီးမှထိန်းချုပ်တဲ့သဘောပေါ့နေရာတိုင်းမှာပါပဲကျွန်တော်တို့ပလက်ဝမ်းမျိုးနယ်ထဲမှာလည်းရခိုင်ရွာတရွာဆိုရင်သဘောကရခိုင်နေတဲ့အချမ်းရှိမယ်ခူးမင်းတွေနေတဲ့အချမ်းရှိမယ်အဲ့လိုဆိုရင်သူကခုမိရဲ့နေတဲ့ချမ်းမှာပဲအဲတဲခိုးတာပေါ့ကျွန်တော်တို့ကတော့ဒီကိစ္စတွေကိုနားလည်တယ်သူတို့ကလူမျိုးအလိုက်တွေးခွဲပြီးမှထိန်းချုပ်တဲ့သဘောပေါ့နေရာတိုင်းမှာပါပဲကျွန်တော်တို့ပလက်ဝမ်းမျိုးနယ်ထဲမှာလည်းရခိုင်ရော့တရော့ဆိုရင်သဘောကရခိုင်နေတဲ့အချမ်းရှိမယ်ခုမိရဲ့နေတဲ့အချမ်းရှိမယ်အဲ့လိုဆိုရင်သူကခုမိရဲ့နေတဲ့ချမ်းမှာပဲအဲတဲခိုးတာပေါ့သူတို့ကညာအိတ်တဲခုပြီဆိုရင်အရင်အန်တီအများပြီအဲ့ဒီမှာရှိတဲ့မိန်းကလေးတွေရဲ့လုံခြုံရေးတွေရောကြက်ငဲဝက်တွေရောအကုန်လုံးပေါ့ဗျာအန်တီအများတယ်အဲ့ဒီကိစ္စသူတို့အရက်မူလာပြီဆိုရင်ပို့ပြီးတော့ပြဿနာရှိတယ်ကျွန်တော်တို့သိပါတယ်အဲ့ဒီကိစ္စတွေပေါ့အဲ့ဒါကရခိုင်ပြည်ထဲမှာလည်းပဲချင်းနေတဲ့ရောလို့တော့မဟုတ်ပါဘူးအကုန်လုံးကဟိုမွတ်စလင်တွေနေတဲ့ရောပြီးရင်တခြားလူမျိုးစုအငယ်တွေပေါ့နော်အဲ့ဒီလူမျိုးတွေမှာသူတို့တဲခုပြီးမှခိုင်းတာတွေရှိတယ်ဒါကလည်းသူတို့ရဲ့လုပ်ရဆိုတော့ကျွန်တော်တို့ကလည်းဘယ်လိုမှမတက်နိုင်ဘူးလေအဲသို့တော့ဟိုကျွန်တော်တို့အထင်မြင်မလွဲလွဲပြီးမှအတန်တရားနဲ့ဟိုတစ်ဖက်လူတွေပေါ်မှာအဲဆက်ဆံပုံဆက်ဆံနေမှာတော့မယ်ဆိုတာတော့ကျွန်တော်တို့တတိပေးတယ်အဲအဲ့ဒါဖြစ်တတ်ပါလေမလုပ်ပေးလို့လည်းမရဘူးဒါကြောင့်သူတို့ညာရိတ်တဲခုပြီးစင်တော့မိန်းကလေးတွေပါတယ်ကိုရှေ့ထားလိုက်တာတော့ကောင်းတယ်ကျွန်တော်တို့ဒီအတော်ပြင်းမှာတော့ရခိုင်ဖက်မှာဒီကလေးအမေတွေရောအဲဒီမတင်းချင်းခံရတာလည်းရှိတယ်အဲသူတို့ကတော့ရောပြင်ကိုရောသားတွေခေါ်ပြီးမှဗီဒီယိုမဲ့တိုင်းကြိုက်တာပေါ့ညညအိတ်ပြီးပြန်တော့မယ်ဆိုရင်သူတို့ရောမှာ PC မပြောက်ပါဘူးမတင်းချင်းတာမရှိပါဘူးဆိုပြီးမှအဲ့ဒါတွေကိုပျော်ခိုင်းတယ်တနက်တည်းနဲ့ဝိုင်းပြီးမှလူရောအလေကထိုင်ပြီးဆိုတော့ဘသူကခိုးတော့ပါတယ်လို့ပြောရဲမှာတော့အဲ့ဒါတွေရှိတယ်ဒီဘာလို့ဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီခိုင်ပြည်မှာနေတဲ့ချင်းအမျိုးသားတွေပေါ့ခိုင်ပြည်သားချင်းတွေပေါ့အဲ့ဒါကအပေါ်မှာတော့ကျွန်တော်တို့ဟိုခွဲခြားခြင်းတော့မရှိပါဘူး။တခါတလေအခေါ်အဝါအသုံးလုံးမှာတော့ချင်းရခိုင်ပြတဲ့အသုံးလုံးတော့ရှိမှာပေါ့။ဒါပေမဲ့ဟိုကျွန်တော်တို့ကတတိထားတဲ့အပိုင်းအများကြီးရှိတယ်။ပလက်ဝတ်မှာကျွန်တော်တို့ရခိုင်စစ်တပ်ရှိတာကိုဟိုမကြည်မနဲ့နဲ့ဆင်းနေကြတဲ့ချင်းအများကြီးရှိတယ်။အဲဒါကိုကျွန်တော်တို့ကကုပြည်သူတွေကိုပြန်တတိပေးတယ်။ပလက်ဝတ်အရေးကြောင်းရခိုင်တွေကိုချင်းတွေကဆဲဆူနေကြပဲ။ချင်းရခိုင်ပြည်မှာနေတဲ့ချင်းတွေကိုမင်းတို့ဘာမှလုပ်လို့မရဘူးဒါကကွယ်ပေးရမယ်ဒါရခိုင်ပြည်သားတွေဖြစ်တယ်ဆိုတဲ့သဘောထားကိုကျွန်တော်တို့အခိုင်အမာရှိတယ်ပြီးရင်ကျွန်တော်တို့နဲ့ချင်းတွေနဲ့ဆက်ဆံရေးတော်တော်ကောင်းပါလေကျွန်တော်လည်းအရင်လည်းပြောဘူးတယ်ကျွန်တော်တို့အာကန်အမီထဲမှာချင်းမျိုးနွယ်စုတွေပေါ့နော်နေရာလောက်တော့အနည်းဆုံးရှိမယ်အဲ့ဒီမှာဟိုအရာရှိတွေလည်းအရာရှိအဆင့်တွေလည်းရှိမယ်ပြီးရင်ဒီပါတီဝင်တွေပေါ့အမာခံတွေရောဒီရဲရော်ကော်မတီတွေရောအဆုံးပါပဲเนาะအဲ့လိုမျိုးရှိပါတယ်အဲတော်တော်လေးတစ္ဆာရှိပြီးတတိကောင်းကြတဲ့လူတွေအများကြီးရှိပါတယ်အဲ့ဒီမှာဟုတ်တယ်ဖြစ်တယ်နောက်မိခွန်းတစ်ခုကလွန်ခဲ့တဲ့ငါးချက်လောက်ကလေးကတက်ဝမြို့နယ်တွေနေထိုင်ကြတဲ့ဒေသခံချင်းတန်းချင်းတိုင်းရင်းသားများဒီအေအေနဲ့မြန်မာတက်မတော်တိတ်ပွဲတွေကြောင်းဖိနှိပ်မှုအမျိုးမျိုးကြုံတွေ့နေရပါတယ်မြန်မာတက်မတော်ကတစ်ဖက်ဖိနှိပ်အေဖက်ကတဖက်ဖြစ်နေတဲ့ကိုဒေသခံများအတော်လေးကြုံတွေ့နေရပါတယ်။ဘလက်ဝါဒီရခိုင်နယ်နမိတ်ထဲတွင်ရှိသည်။ခင်များတို့ချင်းတွေဒီတနာဆက်ကောင်းသည်။ဗမာကျေးကျွန်ပူဖြစ်ချင်းကြသည်ဆိုသည့်အေအေတပ်ဖွဲ့ဝင်တချို့တွေကဒေသခံများကိုပြောတာတွေရှိတာကိုတွေ့ရပါတယ်။
ဒီစကလုံးမျိုးဒီလုံးဝလက်ခံလို့မရဒီစကလုံးဖြစ်နေပါတယ်တချို့ချင်းတွေအတွက်အစောကားခံရသည်လို့ခန်းစားကြရတယ်အေအေတက်ဖွဲ့ဝင်တချို့ကဒီလိုမျိုးဒေသခံချင်းတွေကိုပြောဆိုတာတွေရှိမရှိဘူချုပ်သိပါသလားရှိရင်ရက်တရန်ခွင့်ကြတာတွေရှိပါသလားဘူချုပ်ဟုတ်ကဲ့ကျွန်တော်တို့ဒီပလက်ဝဘက်မှာရှိတဲ့ဒီလူမျိုးတွေပေါ့ပလက်ဝဘက်မှာရေလို့တော့မဟုတ်ပါဘူးဒီခိုင်ပြည်ဘက်မှာလည်းဒီလူမျိုးစုတွေနိုင်ခိုင်နေရမှာအရင်တုန်းကပေါ့ရခိုင်ပြည်ရဲ့အမားတွေလည်းရှိပါလေအရင်တုန်းကဆိုရင်ကိုရှိတယ်အခုတော့ကျွန်တော်တို့တော်တော်ထိမ့်သိမ့်လိုက်ပြီရခိုင်ချင်းချင်းကြပါလေရှိတယ်အရင်တုန်းကလွန်ခဲ့တဲ့ဟိုနှစ်ပေါင်း35နှစ်လောက်ထိရှိတယ်ရခိုင်ပြည်တောင်ပိုင်းမြောက်ပိုင်းပြောတဲ့ဟာရှိတယ်ချောင်းတွင်းမှာနေတဲ့လူနဲ့ပင်လယ်နားမှာရှိတဲ့လူနဲ့အကျွန်းသားနဲ့ချောင်းသားဆိုပြီးမှနာမျိုးဖွဲ့ချပြောတာလည်းရှိတယ်။ပြီးရင်အဲ့ဒီခူမင်းဆိုရင်ကျွန်တော်တို့ခမင်းပေါ့အဲ့လိုမျိုးအတုံးတုံးတွေကြောက်ဟိုတချို့ကမကြိုက်ကြဘူးလေမကြိုက်ပေမဲ့လည်းဒီကျွန်တော်တို့ရခိုင်တွေကလည်းတမျိုးပဲဗျအဲ့ဒီမကောင်းတဲ့အကျင့်ပေါ့လေကောင်းတဲ့အကျင့်လည်းအများကြီးရှိတယ်လူမျိုးတိုင်းမှာမကောင်းတာကောင်းတာရှိတာပေါ့အဲ့ဒါတွေကြောင့်မနှစ်သက်တာတွေဖြစ်တယ်အဲ့ဒီမှာဟိုကျွန်တော်ကအခုချိန်မှာပြောတာကဘာသာတခုလူမျိုးတစုဆိုတဲ့ဒီလူမျိုးစုအမြင်တက်တက်နဲ့ဘာမှအလုပ်လုပ်လို့မအောင်မြင်ဘူးမကောင်းစားဘူးဆိုတဲ့ဟာကိုကျွန်တော်ကအမြင်နဲ့လမ်းညွန်တယ်ဒါကျွန်တော်တို့အဖွဲ့အစည်းရဲ့အခြေခံ fundamental principle ပေါ့ဒါတကယ့်ကျွန်တော်တို့ရဲ့ core value ထဲမှာလည်းဒါကိုအဓိကထားတယ်ဘာသာတခုလူမျိုးတစုနဲ့မင်းဒီလူမျိုးစုအတွေးခေါ်လောက်နဲ့ကြီးကျယ်တဲ့အလုပ်တွေမအောင်မြင်နိုင်ဘူးဒါကြောင့်ဒီဟာတွေကိုငါတို့ဖြေရှင်းရမယ်တယောက်ကမကြိုက်တဲ့ဟာကိုတယောက်ကမလုပ်ဖို့ပြီးရင်တယောက်ကတယောက်အပြန်အလှန်လေးစားမှုရှိဖို့ဆိုတဲ့ဟာတွေကိုကျွန်တော်တို့ကြိုးစားရတယ်ဒါဟာကျွန်တော်တို့ရဲ့လုပ်ငန်းစဉ်ရဲ့အစိတ်ပိုင်းပဲအဲ့ဒီမှာကျွန်တော်ဒီတွေးဒီဟာကိုဒီပလက်ဝတ်ဒေတာမှာရှိတဲ့ညီကိုတွေပေါ့ခူးမင်းညီကိုတွေကိုလည်းကျွန်တော်အကြံပေးလို့တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဟို2012လောက်မှာ ALP ကအပြစ်ခက်ရက်စေးရေးလုပ်တယ်အပြစ်ခက်ရက်စေးရေးလုပ်တော့သူကယုံဆောက်ချင်တယ်ပလက်ဝတ်မှာယုံဆောက်မယ်ဆိုတော့ခူးမင်းတွေကအသိဖွဲ့ကကန့်ခွက်တာပေါ့ဒါဟာရခိုင်ပြည်မဟုတ်ဘူးဒါချင်းပြည်ဖြစ်တယ်ဆိုပြီးမှသူကန့်ခွက်လိုက်တယ်အဲ့ဒီအနေထားမှာကျွန်တော်ဘာကြောင့်ကန့်ခွက်တယ်လဲဆိုတာကိုနားလည်သူကဒီပလက်ဝတ်ဒေသအရင်တုန်းကအင်္ဂလိပ်လက်ထက်မှာရခိုင်တောင်တန်းဒေသဆိုပြီးပါထားတယ်ရခိုင်တွေကလည်းငါတို့နေဆိုပြီးပြောတဲ့အနေထားမှာသူကတစ်ချိန်လုံးစိုးရိမ်စိတ်ရှိတယ်သူကတစ်ချိန်လုံးကိုယ့်ရဲ့ identity ပေါ့ကိုယ့်ရဲ့နေမြေတွေကိုရခိုင်မြေလို့ထင်သွားမဲ့အရာတွေအကုန်လုံးကိုသူကကာကွယ်ချင်နေတယ်စိုးရိမ်စိတ်နဲ့အဲ့အဲ့ဒါနဲ့သူရဲ့တုံ့ပြန်မှုကအရင်ဟိုအကဲဆက်တာပေါ့ဒီမှာယုံကလေးတယုံတော်ဆောက်ခွင့်မရှိဘူးဆိုတဲ့သဘောမျိုးဖြစ်တယ်ကျွန်တော်ဥပမာပြချင်တာကစိတ်သဘောထားကြည်ဖို့ပေါ့နော်လူမျိုးစုအတွေးခေါ်လူမျိုးစုခံစားချက်ကွက်ကွက်ကလေးနဲ့ဆိုရင်တော့ကျွန်တော်တို့ကမကြည့်ကျင်နိုင်ဘူးဗျဟိုသဘောကဗျာခင်ဗျမန္တလေးမှာတော့ပြီးချင်းဖျားကြောင်ဖွင့်ချင်တယ်လားဥပမာကျွန်တော်တို့စစ်တွေကိုလာပြီးမှဟိုစစ်တွေမှာပလက်ဝတ်အင်းတို့ခရီးရန်ကြောင်တို့ခင်ဗျားတို့တက်ကတော့ကြိုက်တာလာဖွင့်ကျွန်တော်တို့ဘာမှမနေမနေဘူးဒါဟာကျွန်တော်တို့က relax ပဲဒီမျိုးကျွန်တော်တို့ကမြန်မာတွေပေါ့နော်ဗမာတွေစီကခင်ဗျားတို့တင်ယူကြရတယ်ရှိတယ်သူတို့ကမကောင်းဘူးပြောနေသူ့မှာကိုယ့်ထက်တာတဲ့ဟာလည်းအများကြီးရှိတယ်သူကိုယ့်ထက်သဘောထားကြီးကျယ်တယ်ဒါကြောင့်ခင်ဗျားတို့ကိုအုပ်ချုပ်နေတာသူအဲ့ဒီဖျားအကြောင်းလေးတစ်ကြောင်ဆောက်လို့ယုံလေးတစ်ယုံဆောက်လိုက်လို့ဒါဟာချင်းပြေကနေခိုင်ပြေဖြစ်မတော့ပါဘူးကြားထဲမှာအဲ့ဒါကိုအကဲဆက်ပြီးတုံ့ပြန်လိုက်တဲ့အချိန်မှာကြတော့ဟိုအဘလည်းကွာဒါကသူကလည်းဒါမျိုးပြောလာပြီဆိုရင်ဒီကောင်တွေကလည်းပြောတော့မယ်ဒါအရင်တော့ရခိုင်မဲ့လေဆိုတဲ့ဟာမျိုးစကားတွေကထွက်လာပြီလေဒါအမုံတရားရဲ့ဟိုမစင်မချင်းလုံမှုရောက်တော့တော့အမုံတရားတွေဖြစ်တတ်တယ်ကျွန်တော်ကတော့ဒီကျွန်တော်တို့လူတွေကိုခစ်သစ်လူငယ်တွေကိုဒီအမြင်ကျင်းတာတွေမဟုတ်ပဲねကျွန်တော်တို့အကုန်လုံးပဲစဉ်းစားတာမျိုးဖြစ်စေချင်တယ်ဒီအခုဒီခုမင်းအတင်းအဖွဲတွေပေါ့ဟာငါတို့ပလက်ဝတ်မှာလူဘယ်နှထောင်ဖြစ်သွားပြီငါအေအေရောက်လာလို့ဖြစ်တယ်ကျွန်တော်တို့အေအေမဟုတ်ဘူးဒီ CNF ကအဲအတော်တင်ကြည့်ပြီးမှတော်လန်ရေးလုပ်ရင်လည်းသူ့ရဲ့တိုက်ပွဲကရခိုင်ပြည်ကိုရောက်တော့မှာပဲ။ဘာဖြစ်လို့လဲဆိုတော့ဟိုမှာရှင်းအမျိုးသားတွေရှိတယ်။သူ့ရဲ့အမျိုးတွေရှိတယ်။ပြီးရင်နေနမိတ်ရသူလှုပ်ရှားရမှာပဲ။သူ့ရဲ့ရိတ်ခါရနိုင်တဲ့နေရာတွေ၊နောက်ခံကောင်းမဲ့နေရာတွေ၊မိတ်ဆွေတွေရှိတဲ့နေရာတွေသူမလာလို့မရဘူး။ဒါတဘောဒါတဘောတရားပဲ။ဆိုတော့ဒုက္ခတွေကဘလောက်ဝချင်းပြေတခုလည်းမဟုတ်ဘူးကျွန်တော်တို့ရခိုင်ပြည်ထဲမှာတိမ့်ပေါင်းများစွာရှိတယ်များစွာတော့မဟုတ်ဘူးတိမ့်ချီပြီးမှရှိနေတယ်ဒုက္ခတဲ့စခန်းတွေအများကြီးပဲအဲဆိုတော့ဟိုကျွန်တော်တို့ကဘလောက်ဝတခုတည်းကိုဒုက္ခရအောင်လုပ်တဲ့သဘောမျိုးမဟုတ်ပါဘူးဒါကမလွဲတာတဲ့အနေအထားဖြစ်တယ်ပြီးရင်ဒီအပြောအဆိုနဲ့ပတ်သက်ပြီးမှဟိုမင်းတို့ကဗမာကျွန်ဖြစ်တယ်ဆိုတဲ့ဟာမျိုးမပြောခဲ့ဘူးလို့ဟိုမပြောနိုင်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ရခိုင်တွေကလည်းပွင့်ပွင့်လင်းလင်းနဲ့အဲ့လိုမျိုးအပေါက်ဆိုးတဲ့လူတွေအများကြီးရှိတယ်ဆိုတော့သူကတခုခုကို
กรุณาดอดาเนี่ยပြောလိုက်တာဖြစ်ဖြစ်နိုင်တယ်နောက်ပိုင်းကျွန်တော်ညွန်ကြားထားတဲ့အရာနှစ်ခုသုံးခုရှိတယ်သူတို့မကြိုက်တဲ့ဟာပေါ့အထူးသဖြင့်မင်းတို့နဲ့ငါတို့ညီကိုအမျိုးအနွယ်ဖြစ်တယ်ဆိုတဲ့စကားကိုသူတို့မကြိုက်ဘူးမင်းမပြောနဲ့ तू မနစ်တတ်ဘူးအာကျွန်တော်တို့ကရခိုင်ပြည်မှာနေတဲ့ခမီးလူမျိုးနဲ့ကျွန်တော်တို့ရခိုင်တွေကညီကိုဆက်ဆံရေးရှိတယ်ခမီးနဲ့ခူးမီးကအမျိုးအနွယ်ဖြစ်တယ်အဲ့ဒီအပေါ်မှာကျွန်တော်တို့ကဟိုခူးမီးကိုတွေ့ရင်လည်းပဲဒါဟာကျွန်တော်တို့ရခိုင်အပေါ်မှာဆိုရင်ခမီးပဲခေါ်ကြတာဟိုတမျိုးတည်းဆိုတော့ဒါမျိုးတော့ပြောလိုက်တယ်ဟိုဘက်ကဘာသာရေးမတူဘူးနေမြင်နဲ့ပတ်သက်ပြီးခံစားချက်ရှိတော့ तू ကမနစ်တတ်ဘူးအဲ့ဒီပုံမှာကျွန်တော်တို့ကတော့ညီကိုတော့မပြောနဲ့သူကတော်ချင်တာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့ဒီတော်လန်ရေးခံယူချက်ကိုတော့မင်းတို့ပြောပြပါ။အဲ့ဒါကတော့ဒီဒေသအတွင်းမှာနေထိုင်ကြတဲ့အဖိနှိတ်ခံလူကန်းစားပေါ့။ကြီးငယ်မဟုဘာသာဖွဲ့ပဲနဲ့ဒီလူကန်းစားတွေရဲ့ဒန်းတူများတာမှုနဲ့လွတ်မြောက်ရေးဂုံတိတ်ခါတို့ပုံကတော့အမြဲတမ်းရက်တည်တယ်။အဲ့ဒါကိုပဲပြောပြရင်ရပြီ။အဲဆိုတဲ့ဟာတွေကိုကျွန်တော်တို့ပြန်ပြောင်းလာတယ်ရှိပါတယ်။ဟုတ်ကဲ့။ဟောအော်နော်ဟာကျေးဇူးတင်ပါဘူးချို့အမေခွင့်ဖြေကြပေးလို့နော်အချိန်ကလည်းတိတ်မရတော့ဘူးဆိုတော့အခုကျွန်တော်ဒီနောက်ဆုံးမေးခွင့်မေးချင်တာအခုAA နဲ့ဒီဘာမှတက်မတော့တိတ်ပွေးတဲ့ကြောင့်ချင်းညွာတချို့လည်းစမီးလောင်ခံရတယ်မီရှုခံရတယ်အဲ့မှာနေကြတဲ့ပြည်သူတွေဒီအနည်းဆုံးကျွန်တော်ချင်းရတယ်လို့ဆိုရင်အနည်းဆုံး40နဲ့40ကျော်ပေါ့ပါအဲတိတ်ဆုံးကြတယ်ကလေးတွေရောလူကြီးတွေရော No တန်ရရရလည်းအများကြီးရှိတယ် IDP ဘွားရောက်သွားတယ်လည်းအများကြီးရှိတယ်သူတို့ OIN ကိုသူတို့အရန်ချစ်စွာတဲ့ OIN ကိုခုခွာသူတို့ခုခွာထက်ကလေးကနေလာတဲ့ OIN တွေ data ကိုဆွန့်ခွာပြီးတော့တခြား data ထွက်ပြီးတဲ့အနေထားလည်းရှိတယ်နောက်ပြီးတော့ဒီရခိုင်ပြည်မှာလည်းဒီတိုင်းပါပဲဘူချုပ်တိတိုင်းမှာဒီရခိုင်သူရခိုင်သားတွေတော်တော်များများတိတ်ဆုံးတာရှိတယ်ဒုက္ခတွေလည်းအများကြီးရှိတယ်နောက်ပြောဒီစစ်တက်တဲ့ချိန်တိုက်တဲ့ချိန်မှာလည်းအစ်သားတွေလည်းတိတ်ဆုံးနေလို့ရှိမှာပဲ။ဘာမှစစ်တက်လည်းတိတ်ဆုံးနေလို့ရှိမှာပဲ။ကျွန်တော်မင်းချင်တာကဒီတိတ်ဆုံးသွားတဲ့မိသားစုဒီတိုက်ပွဲကြောင့်ဒုက္ခရောက်သွားတဲ့မိသားစုအားလုံးပေါ့။အားလုံးအတွက်ဘုချုံနေတဲ့စကားပြောချင်တာလို့ရှိလား။ဟုတ်ကဲ့ဒါတော့ဒီဆုံးရှုံးမှုတွေနစ်နာမှုဒီကိုချစ်ခင်တဲ့မိသားစုတွေတိတ်ဆုံးမှုတွေအတွက်ကျွန်တော်တို့အရင်ခံစားရတယ်အဲနှမျောတယ်အဲကြည်ကွေးခံစားရတယ်သူရဲ့ဆုံးရှုံးတော့တဲ့မိသားစုတွေနဲ့သူကျွန်တော်တို့နှလုံးသားလဲသူတို့နဲ့ထပ်တူထမ်းရပါပဲအဲအဲ့ဒါတွေကဒီစစ်ပွဲဖြစ်လာပြီဆိုတော့ဒါမလွဲ့တာမချောင်သာကြုံတွေ့ကြရတဲ့လောကဓာတ်တွေပေါ့ကျွန်တော်တို့ဒီတိုက်ပွဲကိုတိုက်တယ်ဆိုတာကလည်းပဲဒီနှစ်ပေါင်း80ပေါ့ဆယ်စုနှစ်ခုနှစ်ခုကျွန်တော်တို့ချင်းတွေနဲ့ရခိုင်တွေဆိုရင်ဒီဆယ်စုနှစ်ခုနှစ်ခုလိန်ညာခံရတယ်ဖိနှိပ်ခံရတယ်ပိတ်ဆုပ်ခံရတယ်ကြောင်းမလို့ကဘာကြီးရဲ့အဆင်းရဆုံးနိုင်ငံမှာအဆင်းရဆုံးလူမျိုးတွေအဖြစ်ကျွန်တော်တို့ခံစားနေရတယ်ကျွန်တော်တို့ဒီဖိနှိပ်မှုတွေကလွန်မြောက်ဖို့ကျွန်တော်တို့ဒန်းတူအရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေနဲ့ကျွန်တော်တို့ဂုံတိတ်ခါရှိစွာနဲ့ရှင်သန်နိုင်ဖို့အတွက်ဒါဟာတိုက်ပွဲဝင်ရခြင်းဖြစ်ပါတယ်ဒါကြောင့်ဒီနာကျင်မှုတွေရှိတော်ညာလဲကျွန်တော်တို့ကဒီဟာတွေကိုအပြင်းပြီးမှလွန်မြောက်အောင်တော့ဆက်လက်ပြီးတိုက်ပွဲဝင်နေရအောင်မှဖြစ်ပါတယ်တချို့ကတော့ပြောကြတာပေါ့လက်နဲ့ကင်လို့အဆုံးဖြတ်မပေးနိုင်ဘူးဆိုတာပြောတော့ပြောကြပါလေ။ဒါပေမဲ့ကျွန်တော်တို့ကတော့နိုင်ငံရေးအရပြောင်းလဲနိုင်ဖို့အတွက်အလားအလာကိုမတွေ့ပါဘူး။ဒါကြောင့်ဟိုလက်နဲ့လက်ကင်နိုင်ငံတိုက်လဲတိုက်ပေါ့နိုင်ငံရေးအရလည်းကျွန်တော်တို့ဆွေးနွေးမှာပဲ။နိုင်ငံရေးအရဆွေးနွေးတာတော့ကိုကြိုက်ပါလေ။ဒါပေမဲ့အခုလက်ရှိအနေအထားပေါ့ကျွန်တော်နည်းနည်းဆက်ပြောလို့ရမှန်းမသိဘူး။ခုနပြောတာကဒီတောက်ပန်တဲ့စကားပေါ့လေနော်။ဒါပေမဲ့ဒါနဲ့ဆက်ဆက်ပြီးမှကျွန်တော်ရဲ့အမြင်တစ်ခုကိုကျွန်တော်ဆက်ပြီးပြောချင်တယ်ဒီမိသားစုတွေအတွက်ကျွန်တော်အရန်ဝန်းနေတယ်ဒီဟာတွေဆုံးရှုံးမှုတွေအတွက်လည်းကျွန်တော်တို့ကတော့ဒီတိုက်ပွဲတွေပြီးရင်ကျွန်တော်တို့ပြန်ပြီးမှထူထောင်ရေးတွေအတွက်အတူတူရုန်းကန်စူးစမ်းကြတာပေါ့ပြီးမှဘာကြောင့်ဒီဟာကိုဆက်ပြီးတိုက်ရမလဲဆိုတော့နိုင်ငံရေးအရဖြည့်ရှင်းဖို့ဆိုတာမျော်လင့်ချက်အင်မတန်နည်းတယ်မြန်မာနိုင်ငံမှာအခုက2008အခြေခံဥပဒေနဲ့စစ်အုပ်ချုပ်ရေးကိုအပြင်ပြောင်းပြီးမှဒီမိုကရေစီမျက်နှာဖုံးဆွတ်ပြီးမှအုပ်ချုပ်နေတာဖြစ်တယ်ဆိုတော့လွတ်တော်ထဲမှာဒီ2008အခြေခံဥပဒေကိုပြည်သူတရက်လုံးကမလိုလားဘူးဒီဟာကိုပြောင်းပလိုက်ရမယ်ဆိုပြီးမှကျွန်တော်တို့တောင်းဆိုကြတယ်အဲလက်ရှိ NLD အစိုးရကလည်းပဲဟို2015ရွေးကောက်ပွဲမှာအခြေခံဥပဒေကိုပြောင်းပေးမယ်ဆိုပြီးတက်လာခဲ့တယ်သူအစိုးရတက်တဲ့ကုံတော့မယ်ဘာမှမလုပ်ဖြစ်နိုင်ဘူးသူလွတ်တော်အတွင်းမှာဒီလောက်အင်အားကြီးတဲ့အချိန်မှာတော့သူဘာမှမပြောင်းလဲနိုင်ခဲ့ဘူးနောက်တစ်ခေါက်ရွေးကောက်ပွဲမှာဆိုရင်ဘယ်လိုမှလည်းမျှော်လင့်ချက်မရှိဘူးသူပုံမှန်တစ်ခုတော့မပြောင်းနိုင်ခဲ့ပဲနဲ့ဒီနောက်တစ်ခေါက်ဆိုရင်သူ့ရဲ့အနေထားကိုပြည်သူတွေကအရင်လောက်ယုံကြည်မှုမကောင်းတော့ဘူးဆိုတော့
ဒီအခြေခံဥပဒေကိုပြင်ဆင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်တော့ဘူးဒီအခြေခံဥပဒေကိုမပြင်ဆင်နိုင်ရင်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မဲ့ဆိုတဲ့အမျှော်လင့်ချက်တွေရောစစ်မှန်သောဒီမိုကရေစီမဲ့ဆိုတဲ့အနေအထားတွေရောဒီကမျှော်လင့်ချက်ကဝေးတစ်ထပ်ဝေးတော့ပြီအဲ့ဒီမှာဝေးတော့ပြီဆိုတော့နိုင်ငံရဲ့စီးပွားရေးဒီအကုန်လုံးအရင်အမြစ်တွေကိုဒီမြန်မာစစ်တပ်ကနေပုံစံအမျိုးမျိုးနဲ့ကုမ္ပဏီနာမည်တွေအမျိုးမျိုးနဲ့သူကဟိုချုပ်ကန်ထားလိုက်ပြီးထိန်ချုပ်လိုက်ပြီးကြောက်စိန်တို့ဘာတို့တယံဇာရတွေတပါဝရေးနေတယ်အကုန်သူကထိန်ချုပ်လိုက်ပြီဆိုတော့သူစီးပွားရေးကိုလည်းတွေးဆုပ်ထားတယ်ဗျာပြည်သူတွေစီမှာလည်းတိတ်ပြီးမှမရတော့ဘူးနိုင်ငံရေးမှာရောသူလွတ်တော်ထဲမှာရောအုပ်ချုပ်ရေးမှာရောအဆအဆအရာရာကိုသူကဒီမိုကရေစီမျက်နှာဖုံးဆွတ်ပြီးမှဒီစစ်အာဏာရှင်စနစ်ကိုနီစင်နဲ့ရောထားတဲ့ဟာကိုအနောက်ဆိုင်ဆုံးသူကကန့်ကွယ်ထားလိုက်ပြီမြန်မာပြည်သူတွေဟာဒီလွတ်တော်ရင်းနိုင်ငံရေးဒီရွေးကောက်ပွဲနဲ့အနေထားပြောင်းလဲပေးနိုင်မယ်ဆိုတာအရင်ခက်ခဲတော့ပြီကျွန်တော်မြင်တာကတော့ဒါကြောင့်ဟိုမင်းတို့နိုင်မှာလားမနိုင်မှာလားတော့ကျွန်တော်တို့ရမှာမျိုးပုံစံအမျိုးမျိုးနဲ့နိုင်အောင်ချသွားရတော့မယ်မဟုတ်ရင်တော့ဒီတိုင်းပဲကျွန်ဖြစ်ပြီးမှကျွန်တော်တို့ဘောတော့ဆုံးရှုံးမခံနိုင်ဘူးပေါ့ဒါကြောင့်ဒီတော်လန်ရေးခရီးကိုတော့ကျွန်တော်တို့ဆက်ရမယ်အဲရန်သူမိတ်ဆွေကိုခွဲခြားလို့မြင်အောင်ကြည့်ရမယ်ပြီးမှကျွန်တော်တို့စီစီလုံးလုံးနဲ့အလုပ်လုပ်ရမယ်လို့ကျွန်တော်ပြောလိုပါတယ်ဟုတ်ကဲ့ဗီဒီယိုလေးကတော့ဒီလောက်ပါမယ်နော်ဗီဒီယိုကိုအစားဆုံးကြည့်ပေးသူရောက်စတိုင်းကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့တွေ့ကြမှာနော်အားလုံးပဲ God bless you all